ဒီနေ့မှာတော့ခြေစားလူမိုက်ဘွားကိုဖျက်တမ်းခြေရသူမိန်းကလေးကြောင့်လူကောင်းတယောက်ဖြစ်အောင်ကြိုးစားနေခြင်းခြေသူမိန်းကလေးကရုတ်တရက်အသက်ခံလိုက်ရတဲ့အခါလူသားသမားကိုရေစုံမြေစုံရှာကကလစားခြေသွားမယ် EKV လေးအမေရစကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုသီးသန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်မှု Subscribe လေးပြုလုပ်ပေးတာပါအောင်ခင်ဗျာ။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။ဇာတ်လမ်းလေးရဲ့အစမှာတော့မျိုးသမီးငယ်လေးတူဟာ Diary စာအုပ်ထဲကအမျိုးသားတူရဲ့ဓာတ်ပုံကိုကြည့်ရှုနေခဲ့ပါတယ်။ Diary စာအုပ်ထဲကအမျိုးသားဟာဂူရူဖြစ်ပြီးအမျိုးသမီးရဲ့နာမည်ကတော့အိုက်ရှာပဲဖြစ်ပါတယ်။အိုက်ရှာဟာကားပေါ်မှာဖျားဆင်းတူတော်တစ်ခုကိုကြိုးနေချီပြီးတင်ဆောင်လာကကားမောင်းနေခဲ့ရင်ဂူရူစီကိုဖုန်းခေါ်လိုက်တော့တစ်ဖက်ကအလုပ်အတွက်အင်တာဗျူးဖြေဆိုနေခြင်းဖြစ်တဲ့အတွက်ဖုန်းကိုစက်ပိတ်တာနဲ့ကြုံခဲ့ရပါတယ်။ဒီလိုနဲ့အိုက်ရှာကားမောင်းနေရင်လမ်းခွေတစ်ခုကိုရောက်တော့လမ်းမှာကလေးတွေစော်ကစားနေတာကိုရှောင်ရင်တူထားတဲ့ကျင်းတစ်ခုရှိနေခဲ့တာကြောင့်လမ်းဘေးကိုထိုးရလိုက်ပြီးကလေးတွေဘာဖြစ်သွားသေးလဲလို့စိုးရိမ်စွာလှဲကြည့်ပြီးကားကိုနောက်ပြန်ဆုပ်ကအနီးမှာရှိတဲ့ဖုံးချိုးပြင်နေတဲ့သူကိုဟေးဆရာမျိုးတွေကလမ်းချိုင်ခွက်တွေကဒီလောက်နဲ့မလုံလောက်သေးဘူးလားရှင်နောက်တစ်ခုကိုထပ်တူးထားအောင်လေဒီနေ့တော့အဲ့ကလေးတွေနဲ့ကျမရဲ့ဖျားရုပ်ထုကဘာမှဖြစ်မသွားဘူးဘာဖြစ်လို့ဒီလောက်ထိတာဝန်သိတတ်မှုမရှိရတာလဲနောက်တစ်ခါဆိုဒီချိုင်းခွက်တွေကြောင့်တယောက်ယောက်ကအသက်ဆုံးရှုံးသွားရလောက်တယ်ဒါပေမဲ့ဘသူသေးသေးရှင်ကစိတ်ဝင်စားပါဘူးလို့ဆိုတော့လမ်းဘေးမှာဖုံးပြင်နေတဲ့သူကမစိုးရိမ်ပါနဲ့မတဲ့အခုကစားပြီကျွန်တော်တို့ကိုထပ်ပြောဖို့မလိုတော့ပါဘူးလို့ပြောဆိုလိုက်တော့အိုက်ရှာကကြိကြတာပေါ့လို့ပြောလိုက်ပြီးကားကိုမောင်းထွက်လာခဲ့ပါတယ်။သူမဟာအိမ်ကိုရောက်တော့ဂူရူကိုချစ်တဲ့အကြောင်းအသံမက်ဆေ့ချ်ကိုပို့ရင်ဂူရူစီကဖုံးပြန်ဝင်လာတော့ဂူရူကသတင်းဆိုကြားခြင်းလားသတင်းကောင်းကြားခြင်းလားသတင်းဆိုကတော့အိုက်ရှာမရှိပဲနေ့တိုင်းမနက်9နာရီကနေညနေ9နာရီထိတယောက်တည်းပဲနေရတော့မယ်။သတင်းကောင်းကတော့ကိုလုံးရပြီအိုက်ရှာကိုကိုမိခိုးလို့မရတော့ဘူးပြောတော့အိုက်ရှာကအိမ်ရောက်ရင်ပြောစရာရှိတယ်လို့ပြောလိုက်ပါလေဂူရူကပြောပါကိုအခုအိမ်ပြန်လာနေတယ်လို့ပြောနေတော့မှာပဲအိမ်မှာရှိတယ်အိုက်ရှာရဲ့နောက်ကလူတယောက်ရောက်လာတော့အိုက်ရှာကထိတ်လန့်သွားပြီးရှင်ဘလူရောက်လာတာလေအိမ်ထဲကိုခေါင်းလောင်းမတီးပဲဒီလိုမျိုးဝင်လာရသလားအခုထွက်သွားလို့ပြောလိုက်စင်ပါပဲအိုက်ရှာကိုအဆိုပါလူကစတင်တိုက်ခိုက်ခဲ့ပါလေအိုက်ရှာရဲ့ဘော်ကိုစင်တစ်ခုကိုလှဲချလိုက်ပြီးလက်ထဲမှာဝက်ဟုလေတစ်ချောင်းကိုကိုင်ကတတ်မယ်အလုံးမှာပဲသူ့ကိုမတတ်ဖို့နဲ့ဘိုက်ထဲမှာကိုဝင်ရှိကြောင်းတောင်းမှန်နေခဲ့ချိန်မှာပဲလူသားသမားကအိမ်ငန်းထဲကစက်ကြလေးကိုသူ့ရဲ့ကြိုးပုတ်ဤထဲကိုထည့်ပြီးအခန်းထဲကပြန်ထွက်သွားတယ်။အိုက်ရှာလည်းစိတ်သက်သာရာရခဲ့ပါလေ။ဒါပေမဲ့ရုတ်တရက်လူသားသမားကပြန်ရောက်လာပြီးအိုက်ရှာရဲ့လက်ဘင်းမှစွဲကြိုးကိုဖြတ်လိုက်ပြီးအိုက်ရှာကိုတိုက်ပေါ်ကနေတွန်းချလိုက်ပါတော့တယ်။အိုက်ရှာရဲ့နာရီကိုရောက်ရှိလာတဲ့ CBI ရဲရာရှိအက်ဒီယာကနေမြေကန်ရဲမှုဟာအိုက်ရှာကိုတတ်တဲ့လူကိုမြ мян ဖမ်းမိအောင်ရှာဖွေဖို့နဲ့မဟုတ်လို့ကတော့လူသက်ကောင်ကိုဂူရူကိုယ်တိုင်လိုက်ရှာရင်အဆိုရကမြင်းနေရာအစ်စ်ကိုထတ်ရှာပေးရလိမ့်မယ်။ဂူရူကလူအမြောင်များကိုတပ်ပြမှာအလောင်းတွေကိုမီးသချို့ဖို့နေရာလုံလောက်မှာမဟုတ်ဘူးလို့သတိပေးပြောဆိုခဲ့ပါတယ်။ဟုတ်ပါတယ်ဂူရူဟာအရင်ကကြေးစားလူမိုက်တူဖြစ်ပြီးအိုက်ရှာနဲ့တွေ့မှာလူကောင်းဖြစ်အောင်သူ့ဘဝကိုကြိုးစားနေခဲ့တာပါ။လွန်ခဲ့တဲ့နှစ်နှစ်ခန့်ကဂိုဝါမှာပွဲတော်တစ်ခုကိုကျင်းပနေစဉ်ဂူရူရောက်ရှိလာပြီးလူတစ်ယောက်ကိုထိုးချိတ်ကကိုဘော်ကိုဓာတ်စီတွေလောင်းချကမီးရှို့တတ်ဖို့လုပ်နေစဉ်အဆိုပါလူရဲ့ညီဖြစ်သူကဂူရူကိုတနက်နဲ့ပြစ်ပြီးဟန်တားနေခဲ့ပေမယ့်ဂူရူအတွက်ကအရာမထင်ခဲ့ပါဘူးဂူရူလည်းအဆိုပါလူကိုမီးပုံနဲ့ကန့်ချလိုက်ပါတော့တယ်အဆိုပါလူရဲ့ညီကိုလည်းတိုက်ခိုက်ဖို့လို့ခုံအောင်ထဲကိုဝင်ပြေးသွားခဲ့တာကြောင့်ဂူရူလည်းသူ့ငငယ်ကအိမ်မှာသူ့ရဲ့မိဘတွေအသက်ခံခဲ့ရတော့ကကြောက်ပြီးခုံအောင်ထဲဝင်ကပုန်းနေခဲ့ရတာတွေကိုပြန်မြင်အောင်ခဲ့လို့ကောင်းလေးကိုမတက်ဖြစ်တော့ပဲထွက်သွားဖို့လို့ CBI ရဲရာရှိအက်ဒီယာတို့အဖွဲ့ရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပါတယ်အချုပ်ထဲမှာတော့ဂူရူကိုတွဲလောင်းကြိုးချီကရိုင်းနဲ့စင်မင်းနေပြီဂူရူလည်းအနှိမ့်ဆက်ခံရင်ရဲစခန်းထဲကိုရောက်နေတဲ့အိုက်ရှာကိုစတင်တွေ့ရှိခဲ့ပါတယ်။အရန်တွက်လက်ပြီးချစ်စရာကောင်းတဲ့အိုက်ရှာကိုဂူရူကအချုပ်ခန်းထဲကလှမ်းကြည့်နေခဲ့ချိန်မှာပဲရဲရာရှိတွေကမီဒီယာသမားတွေကိုဘာလုပ်နေကြတာလဲလို့မေးတော့အိုက်ရှာကအရွယ်ရောက်ပြီးသားမိန်းကလေးတစ်ယောက်ကိုသူမရဲ့ဆန္ဒနဲ့ဆန့်ကျင်ပြီးလက်ထက်ခွင့်တားမြစ်ထားလို့လာဖြေရှင်းကြတာလို့ပြောလိုက်တော့မင်းကတခြားသူတွေရဲ့ဘဝကိုဝင်ရှုပ်နေတာပဲ။မင်းနည်းနည်းလေးမှမရှက်ဘူးလားလို့အိုက်ရှာကိုပြောလိုက်ပါတယ်။အိုက်ရှာကရှီလာအရွယ်ရောက်ပြီးသားမိန်းကလေးတယောက်သူ့ကျမစီအကူညီလာတောင်းတယ်ရှင်တို့အားလုံးကသူ့ကိုအိမ်ပေါ်တယောက်လို့ဆက်ဆံကြတယ်အိမ်မူကိစ္စတွေကိုပဲလုပ်ရတယ်သူ့မပျော်ရွှင်ဖို့တောင်းဆိုတော့ရှင်တို့အားလုံးကပြဿနာလုပ်တယ်ဘာသာတရားနဲ့သက်ဆိုင်မှုစ조사နေတော့မှလူတယောက်ရဲ့အဖြစ်ကိုရှင်တို့ကမေ့နေကြတယ်လို့ပြောတော့ရဲရာရှိကအိုက်ရှာဒီကနေဆွဲထုတ်သွားစမ်းကွာလို့သ
ူရဲ့တပည့်တွေကိုပြောဆိုလိုက်ပါတယ်။အချုပ်ခန်းထဲကဂူရုကိုရဲရရှိအတ္တရာကမင်းရဲ့ပေါ်စီစာကြောင့်ငါရဲ့ရဲသား၃ယောက်အသက်ခံလာရတယ်။ငါမင်းကိုအခွင့်အရေးတစ်ခုပေးမယ်။ငါလူတွေအတွက်စီစာကိုဂလက်စားချေရမယ်။ထောင်ထဲမှာငါမင်းကိုစုပ်ပြတ်သွားအောင်လုပ်ပြမယ်။သေဖို့အတွက်မင်းတောင်းတနေရလိမ့်မယ်လို့ပြောဆိုလိုက်ပါတယ်။ဂူရုကလူတွေကတေချင်းကိုကြောက်ကြတယ်။ဒါပေမဲ့ချုပ်ကတေချင်းနဲ့နေ့စဉ်ရင်ဆိုင်နေရတာ။မဖိတ်ခေါ်ထားတဲ့ဧည့်သည်တယောက်အဖြစ်နဲ့ပေါ့လို့ဆိုလိုက်တော့ရဲရရှိကမင်းတိတ်တော်နေတယ်ပေါ့လို့ဆိုကရိုက်နှက်ခဲ့ပြန်ပါလေ။အိုက်ရှာလည်းအချုပ်ထဲမှာရှိနေတဲ့ဂူရုကိုကြည့်ပြီးတနာသွားကစာအုပ်ထဲမှာတစုံတစ်ခုကိုရေးမှတ်ထားခဲ့ပါလေ။သူ့ဆရာရဲ့အကူအညီနဲ့ဂူရုအချုပ်ထဲကလွတ်လာတော့အိုက်ရှာကသူ့ကိုအလုပ်တစ်ခုကိုလုပ်ပေးဖို့နဲ့ငွေပေးမယ်ဆိုကကမ်းလှမ်းခဲ့ပါလေ။ဂူရုကသူ့ဆရာစီစာစီသွားတဲ့အခါမှာလေအိုက်ရှာကနောက်ကနေလိုက်လာကဂူရုကိုဗီလိန်လို့လှမ်းခေါ်လိုက်တော့ဂူရုကစိတ်ရှုပ်သွားပြီးကားကြားထဲကိုဆွဲခေါ်ကငါမင်းကိုဘာလုပ်နိုင်လဲမင်းမသိဘူး။မင်းကိုတတ်ဖို့ဘလောက်မှတောင်အချိန်ကြာမှာမဟုတ်ဘူး။ငါးနောက်ကိုလိုက်နေတာရက်ပြီးထွက်သွားလိုက်လို့ချင်းချောက်ပြောဆိုလိုက်ပါလေ။ဒါပေမဲ့အိုက်ရှာကဂူရုကိုအကြောက်လန့်မရှိခဲ့ပဲ။ဒါကြောင့်ရှင်ကိုငှားကျင်တာ။ရှင်ကချစ်တတ်တဲ့သူမျိုးမှမဟုတ်တာ။ရှင်ကမြင်တာနဲ့တယောက်ယောက်ကိုတတ်မဲ့လူမျိုးလို့ပြောလိုက်တော့ဂူရုကသွားစမ်းကွာဆိုပြီးတွန်းလှုပ်လိုက်ပါလေ။အိုက်ရှာကနားထောင်မှာရှင်ကျမကိုတတ်မဲ့ဆိုရင်မလိုအပ်ပဲထောင်ထဲကိုပြန်ဝင်ရမှာ။ကျမကရှင်ကိုငွေပေးနေတာ။တယောက်ယောက်ကကျမကိုတတ်ဖို့ငွေပေးမယ်ဆိုရင်တော့ဒါကတန်တယ်လေ။ကျမကိုတတ်ဖို့ဘသူကငွေပေးမှလဲကျမကအရန်ချစ်စရာကောင်းတာလို့ပြောလိုက်ပါတယ်ဂူရုကမင်းနာကျင်နေတာလားဆိုတော့အိုက်ရှာကကျမကိုကျမစီကံမရှိဘူးလို့ခံစားရပြီလားအဲ့ဒါကိုမေးလိုက်ပါကျမခိုင်းတာကပြန်ပေးဆွဲခံရတဲ့လူတယောက်ကိုပြန်ခေါ်ပေးရလိမ့်မယ်ရှင်လုပ်ပေးမယ်မို့လားငွေကိုမငင်းဆန်ရဘူးလို့ပြောဆိုလိုက်ပါတယ်ဂူရုလည်းတတိကဲမလေးအိုက်ရှာကိုအရှုံးပေးလိုက်ရကသူမရဲ့အလုပ်ကိုလက်ခံခဲ့ရပါတယ်ဂူရုနဲ့အိုက်ရှာလည်းတယောက်ကိုတယောက်နာမည်တွေအပြန်အလှန်မိတ်ဆက်ရင်အိုက်ရှာကရှင်ကပြုံးလည်းမပြုံးရည်လည်းမရည်ရှင်ကဘာနဲ့တူလဲဆိုတော့ဒေါသထွက်နေတဲ့ငှက်ကလေးလို့ဂူရုကိုပြောဆိုလိုက်ပါတယ်အိုက်ရှာဟာစိတ်ချမ်းမာရေးစေယုံတစ်ခုကိုဂူရုကခေါ်လာခဲ့ပြီချိုတူးဆိုသူကိုခေါ်ထုတ်လာပေးဖို့ပြောဆိုလိုက်ပါတယ်ချိုတူးရဲ့မိသားစုတွေအကုန်လုံးကအမေရိကကိုထွက်သွားကြပြီချိုတူးကိုတော့စိတ်ချမ်းမာရေးစေယုံမှာထားခဲ့တာကြောင့်ဒါကိုအိုက်ရှာကကူညီပေးခဲ့တာဖြစ်ပါတယ်အိုက်ရှာကဂူရုကိုဝန်ဆောင်ကားဖြစ်သူစုထားတဲ့အကျွေးစိတ်ဘူးလေးကိုပေးလိုက်တော့ဂူရုလဲကြီးကစိတ်လေသွားခဲ့ပြီးကားပေါ်မှာပဲထားခဲ့လိုက်ပါတယ်။အိုက်ရှာကဂူရုကိုကျမတို့သူ့ကိုကယ်မရမယ်။လူတချို့နဲ့တော့ဖိုင်ရလိမ့်မယ်။ဒန်ယာကတော့ယာကောင်းရလိမ့်မယ်။ကားရမယ်ဆိုရင်ကျမကအကသမားစီသွားမှာ။အခုက action ဆိုတော့ရှင်းစီကိုလာရတာပေါ့။ရှင်းကဗီလိန်တယောက်ဖြစ်တာကြောင့်လေလို့ပြောဆိုပြီးတကားကိုတွန်းဖွင့်ကဝင်သွားခဲ့ပါတယ်။အထဲမှာတော့စိတ်ရောဂါတွေကိုရုပ်ရှင်ပြနေချိန်ဂူရုကတကားကိုကန်လိုက်ချိန်မှာအဆောင်တွေကဘသူလဲလို့မေးတော့ဂူရုကပြန်မဖြစ်ခဲ့ပဲဝစ်စုံဖြူဝတ်ထားတဲ့သူတွေကိုကြည့်ချိုတူးပမာလေချိုတူးကနဲ့လိုက်ခဲ့ဆိုပြီးလူတယောက်ကိုသွားခေါ်လိုက်ပါတယ်အဲ့ဒီအချိန်အိုက်ရှာကဝင်ရောက်လာပြီချိုတူးဆိုပြီးအဖိုးကိုတယောက်ကိုပြေးဖက်ကချိုတူးလက်ထက်ရတော့မယ်လို့ပြောလိုက်တော့ချိုတူးလည်းတကယ်လားလို့မေးပြီးပျော်ရွှင်သွားခဲ့ပါတယ်ဂူရုလည်းချိုတူးဆိုတဲ့သူဟာသူထင်သားတယ်လို့မဟုတ်ပဲအဖိုးကိုသူဖြစ်နေခဲ့တာကြောင့်အံ့ဩနေခဲ့ပြီအိုက်ရှာကိုကြည့်ကသူတစ်ခါမှမခံစားရဘူးတဲ့ခံစားချက်အစ်စ်တွေမွေးဖွားလာခဲ့ပါတယ်အိုက်ရှာတရားအဖိုးကိုချိုတူးနဲ့သူ့ရဲ့ချစ်သူအဖွားကိုနဲ့ဖျားကြောင်တစ်ခုမှမင်္ဂလာဆောင်ပေးခဲ့ပါတယ်။အိုက်ရှာရဲ့အဖေကအိုက်ရှာဟာသူတို့ကိုအကူအညီပေးခဲ့တာပါ။ဖခင်တရားအနေနဲ့သူမကိုလက်ထပ်မပေးနိုင်ခဲ့ပေမဲ့စောင့်ကြည့်နေလိုက်ပါ။သူတို့အားလုံးကိုတော့အိုက်ရှာကလက်ထပ်ပေးလိုက်မယ်လို့ဂူရုကိုပြောပြနေခဲ့ပါတယ်။ဂူရုလည်းမင်္ဂလာဆောင်ကထွက်သွားဖို့လို့သူတို့သမီးဖြစ်တဲ့အဖွားကိုရှီလာကမင်္ဂလာအခမ်းအနားပြီးတဲ့အထိနေပေးဖို့တောင်းဆိုနေခဲ့တာကြောင့်မင်္ဂလာဆောင်မှာဂူရုကဝိုင်းကူလုပ်ပေးခဲ့ပါတယ်။ဂူရုလည်းဝိုင်းခုလုပ်ပေးနေရင်အိုက်ရှာရဲ့စာအုပ်လေးကြားချင်နေကြတာကိုတွေးရှိသွားကကောက်ယူဖတ်ကြည့်လိုက်ချိန်မှာတော့တစုံတရာရဲ့ဘဝကိုကဲတင်ဖို့ဆိုပြီးရေးထားတာကိုတွေးရှိခဲ့ရတယ်လို့သူမရဲ့ဘဝမှာဖြစ်ချင်တဲ့ဆန္ဒတွေကိုထည့်ရေးထားတာကိုလည်းတွေ့လိုက်ရပါတယ်။ရန်နေငယ်ကြာမှာတော့ဂူရုကဒိုင်ယာရီစာအုပ်လေးကိုပြန်ပေးဖို့အိုက်ရှာစီကိုလိုက်သွားမှာ။အိုက်ရှာကမကြသေးခင်ကမှမင်္ဂလာဆောင်နာခဲ့တဲ့အဖွားကိုရှီလာရဲ့အတုပကိုဝိုင်းပြီးကူညီနေတာကိုတွေ့လိုက်လို့ဂူရုလည်းအံ့ဩနေခဲ့ပါတယ်။အိုက်ရှာကအာသူဝအခမ်းအနားကိုအဝေးကနေဓာတ်ပုံလေးရိုက်ကမှတ်တမ်းတင်နေခဲ့ချင်းဂူရုကအိုက်ရှာကိုသူမရဲ့ဒိုင်ယာရီစာအုပ်လေးကိုပြုတ်ပေးကထွက်လာခဲ့ပါတယ်။အိုက်ရှာကနောက်ကလိုက်လာပြီးဂူရုကျေးဇူးပဲရှင်ရှီလာနဲ့ချိုတူးကိုဒီထက်မကပို့လုပ်ပေးခဲ့တာပဲ။ရှင်ရဲ့ပုံသဏ္ဍာန်ကဘလို့ပဲရှိနေပါသေးရှင်ကစိုးသွမ်းတဲ့ဗီလိန်တယောက်တော့မဟုတ်ဘူး။ရှင်လောကကြီးကိုပြသဖို့ကြိုးစားနေတယ်လို့ရှင်မှာအရေးချင်းတွေရှိနေတယ်လို့ဆိုတော့ဂူရုကငါကမကောင်းဘူးအရန်ကိုဆိုတာမင်းကိုမင်းရောဘာတင်နေလဲငါတို့ကိုမင်းရဲ့ဒိုင်ယာရီတွေကစန္ဒတွေကိုဖြည့်ဆည်းပေးဖို့အသက်ရှင်နေတယ်များမင်းထင်နေတာလားလို့မေးတော့အိုက်ရှာကမဟုတ်ပါဘူးလို့ညင်းနေခဲ့ချိန်မှာပဲဂူရုကမင်းကလူတိုင်းရဲ့ဓာတ်ပုံကိုရိုက်တယ်မင်းကိုမင်းအရန်ကောင်းတဲ့သူဆိုတာမျိုးပြသဖို့လားအချိန်တိုင်းမှာဟာသဖောက်ပြီးဘဝကိုတတ်သိပြဖို့စူးစမ်းနေတာပဲအဖွားရှိလာကိုကြည့်လိုက်စမ်းပါ
အရာကိုမင်းဟာတာလို့လှုပ်ချနေတာလားလို့မေးတော့အိုင်ရှာကဘဝဆိုတာကျမပေါ့အကြီးမားဆုံးနောက်ပြောင်နေတာပါအကြီးမားဆုံးဟာတာကတော့သေခြင်းကကျမကိုနောက်ပြောင်နေတာပဲကျမကသေရတော့မယ်သူပါကျမရဲ့နောက်ဆုံးဆန္ဒတွေကိုပြည့်ဝစေခြင်းနဲ့လေကျမအိရာတယ်မလဲခင်ဒီဆန္ဒတွေအားလုံးဖြည့်ဆည်းသွားနိုင်ပါမလားဆိုတာတော့ကျမမသိဘူးကျမရဲ့ဘဝကိုပါတီပွဲတစ်ခုလိုပဲရှင်သန်နေတယ်သေခြင်းတွေကရောက်ရှိလာတဲ့အခါမထွက်သွားခင်မှာအရာနဲ့အတူထိုင်ပြီးအရက်နှစ်ခွက်လောက်တောက်သွားခြင်းနဲ့လို့ဆိုပြီးပြောပြနေခဲ့တဲ့အိုင်ရှာရဲ့စကားတွေကိုပြန်လဲကြားအောင်ကအိုင်ရှာရဲ့ခန္ဓာကိုယ်ဟာလောင်ကျွမ်းနေတဲ့မိတောက်တွေကိုကြည့်ကဂူရုတယောက်ခြေကွဲဝန်းနေနေခဲ့ပါလေအဲ့ဒီအချိန်မှာပဲရဲရရှိအတရာကတော်တော်ကိုကံမကောင်းတာပဲနော်မကောင်းဆိုးဝါးတွေနဲ့မိဖွဲ့ရင်နော်ဒီနေ့မင်းရဲ့တကားစီကိုသူတို့ကပြန်ရောက်လာမှာပဲမင်းရဲ့ဆရာစီစာကအိုင်ရှာကိုတတ်ခဲ့တာစီစာကိုမင်းဘလို့ထင်လဲထားလိုက်ပါမင်းလုံနိုင်မှာမဟုတ်ဘူးတနက်ပြတ်တက်ဖို့မင်းကိုတင်ပေးခဲ့တဲ့သူမင်းဘရောမှာသူ့ကိုပြန်တတ်မှာမဟုတ်ဘူးမင်းကိုစားငါသူ့ကိုတတ်မယ်သူ့ဘယ်ကိုပဲရောက်နေပါစေအကြောင်းမဟုတ်ဘူးလို့ဂူရုကိုပြောဆိုလိုက်ပါတယ်မိဘကန်းထဲမှာဟင်းချက်နေတဲ့ဆူလူဆိုတဲ့မိန်းကလေးကိုအပြင်ကရောက်လာတယ်သူ့ရဲ့ခင်မုန်းဖြစ်သူရာဂက်ရှ်ကနောက်ကနေပခုံးကင်မယ်လို့တော့ဆူလူကနောက်လှပြီးလက်ထဲကပစ္စည်းနဲ့ရိုက်ကရှင်ဘယ်ရောက်နေရလဲဖုံးဆက်တာခဏခဏပဲရှင်ဘသူနဲ့သွားပြောနေလဲကျမကိုပြောလို့စိတ်ဆိုးပြီးမေးတော့ဖုံးဘက်ထရီကုန်နေလို့ပါလို့ရာဂက်ရှ်ကဖြေဆိုလိုက်ပါတယ်ဖုံးဘက်ထရီကုန်နေလမ်းဘေးဖုံးနဲ့ဆက်လဲရတယ်နောက်ကြမယ်ဆိုဖုံးဆက်အတီပေးပေါ့ဒါပေမဲ့ရှင်ဘရောမှာမပြောင်းလဲဘူးရှင်ကိုပြောနေလဲဘာမှထူးမှာမဟုတ်ဘူးလို့ဆူလူကဆိုလိုက်တော့ရာဂက်ရှ်ကနားထောင်ပါအောင်မင်းအတွက်ငါလဲဆွဲလေးယူလာပေးတယ်မင်းနဲ့ဆိုလှမှာလို့ပြောတော့ဆူလူလည်းလဲဆွဲကိုကြည့်ပြီးဒေါသတွေထွက်လာကလဲဆွဲကိုယူကလွှင့်ပြစ်လိုက်ပါတယ်ဒါကိုကြည့်ပြီးခဲ့တဲ့အပတ်ကရှင်ကျမအတွက်လက်ကောက်တွေဝယ်လာတာကလေတစ်ဖက်ထဲနဲ့အနက်ရောင်တွေဖြစ်ကုန်ပြီရှင်နဲ့အဲ့ဒီလက်ကောက်တွေကအတူတူပဲအတူတွေရှင်နဲ့စကားပြောကြနေတော့ဘူးကျမအိမ်ကနေထွက်သွားလို့ဆိုကမောင်းထုတ်ခဲ့ပါတယ်ဒီဖြစ်ပျက်ကိုတားဖြစ်သူကလေးငယ်လေးကအဖေနဲ့အမေစကားများနေတာကိုကြည့်ပြီးဝမ်းထဲကရက်ကြည့်နေခဲ့ပါလေကလေးကတစ်ဖက်ကအခန်းထဲကိုဝင်သွားပြီးပြတင်းပေါက်ကိုဖွင့်ပြီးအဖေလို့ခေါ်လိုက်တော့ရာဂက်ရှ်ကကြိုးပုတ်ကြီးထဲကစက်ကြာလေးကိုထုတ်ပြီးပေးလိုက်ကဒါကိုယူလိုက်တားအမေပြောတာတွေကိုစိတ်မကောင်းဖြစ်ပါနဲ့သူကအဖေကိုအရန်ချစ်ပါတယ်လို့ပြောကရုံးကလုံးဖော့ကင်ဘတ်ဘရီဂျက်ဆိုသူထံကိုထွက်လာခဲ့ပါလေဘရီဂျက်ဟာရာဂက်ရှ်နဲ့တော့ပြောင်းပြန်ဖြစ်တယ်လို့သူဟာမိမဖြစ်သူကိုနိုင်ကသူ့လိုမကြရင်နှိမ့်ဆက်တတ်သူလည်းဖြစ်ပါတယ်။ဘရီဂျက်ကလည်းအမှန်တိုင်းပြောရရင်မင်းလိုယောက်ျားမျိုးကအိန္ဒိယရဲ့ယောက်ျားတွေကိုနှိမ့်ကြစေတာပဲ။မင်းလိုယောက်ျားမျိုးတွေသာများလာရင်ယောက်ျားတွေတတ္တိတွေပျောက်ကုန်လိမ့်မယ်။ဒီမှာရာဂက်ရှ်ငါတို့ကအလေတန်းစားလူတွေငါတို့ကအထက်တန်းစားနဲ့နှိမ့်ကြတဲ့အတန်းစားတို့ကြမှာဆန်ဝစ်လိုဖြစ်နေတာ။ရဲတွေကငါတို့ကိုနှိမ့်ဆက်တယ်။လူတွေကလည်းငါတို့ကိုနှိမ့်ဆက်တယ်။ဝင်းကြီးတွေကလည်းနှိမ့်ဆက်တယ်။ငါတို့ဘွားတွေကဖီးအားတွေများလုံးနဲ့ဒါကြောင့်မဲငါတို့လူယောက်ျားတွေကအိမ်ပြန်လာပြီးဇနီးတွေတွေကိုရိုက်တာပေါ့ငါတို့ရဲ့စိတ်ရှုပ်ထွေးမှုတွေကိုထွက်ပေါက်ပေးဖို့တခြားနည်းလမ်းကမရှိဘူးမင်းပြဿနာအတွက်ငါမှာတခြားဖြေရှင်းနည်းရှိတယ်အဲ့ဒါကအရန်ချောမောလှပါတယ်ကကြည်တဲ့ဘားတွေရှိတယ်တတိဆန်တကောင်ဖြစ်ပါစေမင်းကိုယ်တွေကသတ္တဝါဆိုးကိုထုတ်လိုက်စမ်းပါအမဲလိုက်ပြစ်လိုက်လို့ဆိုကဝဲဟူလဲကိုင်းကရေခဲတုံးကိုထိုးဆိုင်ပြနေတာကိုရာဂက်ရှ်တယောက်စိုက်ကြည့်နေခဲ့ပါတယ်အဲ့ဒီအချိန်မှာဂူရုလဲအိုက်ရှာအသက်ခံလိုက်ရတာကိုမကျေနပ်လို့သူစီယာစီစာစီကိုသွားတော့စီစာရဲ့တပည့်တွေကဝိုင်းတားနေကြတာကြောင့်တယောက်ပြီးတယောက်အမောက်သိပ်ခဲ့ပြီးစီစာစီကိုရောက်တော့ခမ ्या အိုက်ရှာကိုဘာလို့တတ်တာလဲလို့ဂူရုကမေးလိုက်ပါတယ်စီစာကမင်းဘလို့လုပ်ပြီးဒီလိုထင်ရတာလဲမင်းကိုဖခင်တယောက်လို့ပြုစုပြောထောင်ပြီးဘဝတစ်ခုကိုပေးထားတဲ့သူကမင်းအသက်ရှင်နေရတယ်တခုတည်းသောအချောင်းပြချက်ကိုဖယ်ရှားပြစ်မယ်လို့မင်းကထင်နေတာလားအိုက်ရှာကိုငါတတ်ခဲ့တယ်လို့မင်းခံစားနေရရင်ဒီတနက်ကိုယူလိုက်ငါကိုပြစ်လိုက်လို့ဆိုတော့ဂူရုလည်းသူရဲ့ဒေါသတွေကိုဖြေဖျောက်ခဲ့ပြီးစီစာထံကထွက်လာကြစီစာကဂူရုမင်းကိုယ်တည်းကဒီမီးလောင်ကျွမ်းနေတာတွေကိုမငြိမ်သက်စေနဲ့ဒီချော်ရီတွေနဲ့လောကကြီးကိုမီးလောင်တိုက်သွင်းပြလာပြီးရင်ငါးစီကိုပြန်လာခဲ့အကြောင်းကရှင်သေးဆိုတာတောအုံနဲ့ပဲထိုက်တန်ကြောင်စီစာကအော်ဟစ်ပြောဆိုနေခဲ့ပါတယ်ရာဂက်ရဲ့အလုပ်ထဲမှာတော့လှုပ်ရှင်ကရာဂက်ကိုစူပူနေပြီရှင်ကိုဘယ်လိုလုပ်ရမလဲသုံးစားလို့ကိုမရဘူးအပြင်းဆုံးပဲလို့စူပူအပြစ်တင်နေခဲ့ပေမယ့်လုံးဖို့ကင်ဘက်ဖြစ်သူဘရီချက်ကိုတော့အလုရှင်ကတလာတာအကောင်းဆုံးဝန်ထမ်းစုကိုရရှိသွားခဲ့လို့ချီးကျူးနေခဲ့ပါတယ်ရာဂက်ကိုတော့ဒီယုံကမိထုဆက်ကတော့နှစ်ထပ်ပိုးမယ်တကယ်တော့နင်က2ရူပီးလောက်တောင်ရဖို့နင်မှာအရေးချင်းမရှိဘူးဆိုပြီးနှိမ်ချဆက်ဆံခဲ့ပါတယ်ရာဂက်ကလည်းဒီစကားတွေကိုကြားအောင်ပြီးခံပြင်းစိတ်တွေနဲ့ဒေါသတွေထွက်လာခဲ့ပါတယ်အိတ်ဒိန်ကိုရောက်တော့အင်ရှင်ကနင်ဒီကိုအချိန်ပြုံးဖို့လာတာလားဖုံးပြင်ဖို့လာတာလားငပြင်းကောင်လို့အော်ဟစ်ကပြောလိုက်တော့စိတ်မထိန်နိုင်တော့ပဲမိုးကအင်ကြီးကိုဝက်လိုက်ပြီးလက်အိတ်တွေကိုဆွတ်လိုက်ပါတယ်အင်ရှင်ကနင်ပါလုတာလဲလို့မေးတော့ရာဂက်ရှ်ကမတန်အခုကစပြီးကျွန်တော်ကိုသတိပေးဖို့မလိုတော့ဘူးဆိုက
ဝဟုလဲနဲ့တပ်ပစ်ခဲ့ပါတယ်အလုတ်ကပြန်ယထာဘောကစင်းကြိမ်မှာလဲမိန်ကလေးတယောက်နဲ့တိုင်ပြီးတော့မိန်ကလေးကရှင့်ကိုရှင်ဘသူလို့ထင်နေလဲရှင်ဘသူလဲဆိုတာကျမကသိတယ်စိတ်မနှဲ့နဲ့ကောင်းလို့ဆဲကထွက်ခွာသွားခဲ့ပါတယ်ရာဂက်ရှ်လဲမိန်ကလေးနောက်ကိုလိုက်သွားပြီအိမ်ထဲကိုဖုံးပြပြင်ထိန်းသိမ်းကားလို့ပြောဆိုဝင်ရောက်ကမိန်ကလေးကိုတတ်ဖြတ်ခဲ့ပြန်ပါတယ်သူတတ်ခဲ့တဲ့လူတိုင်းစီကလဲသူမိမဆူလူအတွက်တန်ဖိုးရှိလက်ဝဲရတနာတွေကိုဖြုတ်ယူခဲ့ပါတယ်အိမ်ရောက်တော့သူမိမဆူလူကိုအဲ့ဒီလက်ဝဲရတနာတွေကိုပေးတော့ဆူလူတရားချိန်နဲ့နေခဲ့ပြီးအဲ့ဒီရပိုင်းကတော့ရာဂက်ရှ်တို့ရဲ့အိမ်ထောင်ကြီးဟာအဆင်ပြေနေခဲ့ပါတယ်ဆူလူကတော့ရာဂက်ရှ်တယောက်လူတက်ပြီးပစ္စည်းတွေယူလာတာကိုမသိခဲ့တော့သူမဟာဝမ်းသာချိန်နဲ့နေခဲ့တာပါဂူရူကလည်းအိုက်ရှာကိုသတိရတဲ့စိတ်ကြောင့်သူသွာလာတတ်တဲ့နေရာတွေကိုလိုက်ကြည့်နေတော့ရဲရရှိအတရာရောက်လာကအိုက်ရှာကိုတခြားတစ်ယောက်ကတတားစီစာတတ်ခဲ့တာမဟုတ်ဘူးမင်းကိုတရုတ်ဝက်ချက်တခုတော့ပြောပြမယ်အဲ့ဒီလူတက်ကောင်ကအမျိုးသမီးတွေကိုမတူကွဲပြားတဲ့လက်နက်တွေသုံးပြီးတတ်ခဲ့တာမဟုတ်ဘူးသူ့ရဲ့အထူးလက်နက်ကဘာလဲသိလားဝက်ဟုလဲတချောင်းပဲလို့ဆိုပြီးဓပုံတွေကိုထုတ်ပြလိုက်ပါတယ်ရဲရရှိကသူ့ရဲ့ဂလက်စားခြေလုံးမှုအတွက်သတင်းမှားပေးကအိုက်ရှာကိုတတ်ခဲ့သူဟာဂူရူရဲ့ဆရာစီစာဖြစ်တယ်လို့ဂူရူကိုပြောခဲ့ပေးမယ်ဂူရူကသူ့ဆရာဖြစ်သူကိုမတတ်ခဲ့တာကြောင့်မင်းဒေါသထွက်နေတယ်မဟုတ်လားငါရဲ့ဂလက်စားချင်မှုကိုမင်းမလုပ်ခဲ့တယ်လို့ပေါ့မင်းရဲ့ဂလက်စားချင်မှုကိုလည်းငါလုပ်ခွင့်မပေးဘူးဆိုတာထွက်သွားခဲ့ပါတယ်ဂူရူလည်းဆိုင်းပုတ်ပြားပေါ်မှာရေးထားတဲ့စာတွေကိုကြည့်ပြီးအိုက်ရှာနဲ့သူနဲ့ပြောခဲ့တာတွေကိုသတိရမိနေခဲ့ပါတယ်ဂူရူကသူ့ငငယ်ကဖခင်ဖြစ်သူဟာလောင်စာဝါသနာပါပြီးသူ့အသက်ကိုတော့လောင်ကြီးထက်ခဲ့ကြောင်းဂူရူရှင်နဲ့အရွယ်မှာသူ့ရှေ့မှာပဲမိဘတွေအသက်ခံခဲ့ရကြောင်းသူကတော့ဂရင်းအောက်မှာပုန်းနေခဲ့ရပြီးသူ့ရဲ့မိဘတွေကိုကယ်ဖို့ဘာမှမတတ်နိုင်ခဲ့ကြောင်းလူတွေကသူ့ကိုခိုလုံွင့်ပေးခဲ့ကြပါမယ်။သူကခိုလုံစရာမလိုခြင်းပဲ။မိဘတွေအတွက်ဂလက်စားပဲခြေချင်နေခဲ့တာလို့ပြောပြခဲ့ပါတယ်။ဆရာဖြစ်သူစီတိုင်းအကူအညီနဲ့ပဲမိဘတွေကိုတတ်သွားတဲ့သူတွေကိုဂလက်စားခြေခွင့်ရခဲ့ပေးမယ်။ဒါတွေပြုလုပ်ပြီးသူစိတ်ချမ်းသာမယ်။ကောင်းကောင်းအိတ်နိုင်မယ်ထင်ခဲ့မိတာသူမှားသွားခဲ့ကြောင်း။ချိုတူးကိုမင်းနဲ့အတူကူညီခဲ့တာကိုသူစိတ်အေးချမ်းနေရကြောင်း။ဘာကြောင့်ဒီလိုဖြစ်ရတာလဲလို့အိုက်ရှာကိုမေးတော့အိုက်ရှာကပထမဆုံးအနေနဲ့တခြားတစ်စုံတစ်ယောက်အတွက်ရှင်တခုခုလှုပ်ပေးခဲ့တာကြောင့်ပဲ။အမောင်တို့ကိုအမောင်တို့နဲ့ရှင်းပြလို့မရဘူးအလင်းရောင်နဲ့သာဖယ်ရှားနိုင်တယ်မုံတီချင်းကိုမုံတီချင်းနဲ့ဖယ်ထုတ်လို့မရဘူးအချစ်နဲ့သာဖယ်ထုတ်နိုင်တာဂရင်အောက်မှာပုံနေတဲ့ရှင်းနေရွယ်ကလေးလေးကအဲ့ဒီမှာရှိနေတော့မယ်သူကတယောက်ယောက်ရဲ့လက်ကမ်းပေးမှုကိုပဲလိုအပ်တာတယောက်ယောက်ရဲ့ကူညီဖေးမှမှုကသူ့ကိုအမောင်တို့ရဲ့ကနေအလင်းရောင်စီရောက်စွဲထုတ်သွားနိုင်မယ့်လူတယောက်ယောက်ပေါ့ကျမတို့တယောက်ရဲ့နာကျင်မှုကိုတယောက်ကဝေမျှခံစားမှုမရှိရင်ကျမတို့ကိုယ်တိုင်နာကျင်မှုတွေကိုလည်းဘယ်တော့မှတတရာသွားမှာမဟုတ်ဘူးလို့ပြောပြခဲ့ပါတယ်။အဲ့နောက်ဂူရူကအိုက်ရှာရဲ့ဒိုင်ယာရီစာအုပ်ထဲမှာပါတယ်။သူ့လှုပ်ချင်တဲ့ဆန္ဒတွေကိုဖြည့်ဆည်းပေးခဲ့ပါတယ်။တရအိုက်ရှာလည်းနေမကောင်းဖြစ်ပြီးဆေးရုံတင်လိုက်ရတော့ဆရာဝန်ကြီးကဂူရူကိုအိုက်ရှာရဲ့ယောဂါဟာကင်ဆာယောဂါဖြစ်ပြီးအသက်ဆက်ရှင်နိုင်မှုမဖြစ်နိုင်ဘူးလို့ပြောလိုက်တော့ဂူရူလည်းဒေါသထွက်သွားပြီးဆရာဝန်ကြီးရဲ့ဂျူတီကုတ်ကိုဆွဲကသူ့အသက်မရှင်နိုင်ဘူးလို့ပြောအောင်ခမားကဖျားသခင်လား။သူ့ကိုကဲပါမဟုတ်ရင်ခမားကိုကျုပ်တတ်မယ်လို့ပြောလိုက်တော့ဆရာဝန်ကြီးကသူ့ကိုသာငားကဲနိုင်မယ်ဆိုရင်ကင်ဆာနဲ့လဲနေတယ်ငားစနီးကိုငားရင်ကဲပြီးပြီဆရာဝန်ဖြစ်တာကလွဲလို့ငားလဲမင်းလို့ပါပဲကူရမဲနေတာပါမင်းနောက်ဆုံးချိန်စူးစားခြင်းသေးတယ်ဆိုရင်အိုက်ရှာကိုမုံမိုင်းကိုခေါ်သွားပြီအဲ့ကဆရာဝန်တယောက်နဲ့ကူကြည့်လိုက်ပါလို့ပြောဆိုကသူကလဲညုံပေးခဲ့ပါတယ်အိုက်ရှာကကျမရဲ့ဆန္ဒတွေကိုရှင်ဖြည့်ဆည်းပေးခဲ့တယ်ဒီဆန္ဒတွေမပြည့်ခင်ကျမသေသွားခဲ့ရင်ကျမကိုစားဖြည့်ဆည်းပေးရမယ်နော်ဒါပေမဲ့ကျမသေသွားရင်လေရှင်တယောက်တည်းထားခဲ့မှာလို့မထင်နဲ့ကျမရှင်နဲ့အတူအမြဲတမ်းပဲရှိနေပါပါမျက်လုံးလေးကိုမိတ်လင်းညင်းလေးကိုခံစားကြည့်ရှင်မျက်နာကိုလင်းညင်းထိတွေ့တဲ့ဘယ်ချိန်မဆိုအဲ့ဒါကကျမပဲဖြစ်တယ်ဆိုတာမှတ်ထားလိုက်ပါလို့ပြောဆိုခဲ့တာတွေကိုပြန်လဲကြားရအောင်နေတော့မိဘတွေရံမဖြစ်အောင်ဖျားเจ้าမှာလာရောက်ဆူတောင်းနေတယ်မန်နစ်ဆိုတဲ့ကလေးတယောက်ကိုတွေ့တော့ဂူရူကကလေးကင်ထားတဲ့စက်ကြာလေးကိုကြည့်ပြီးအဲ့စက်ကြာလေးကကောင်မလေးတယောက်ယောက်ကမင်းကိုပေးခဲ့တာလားလို့မေးတော့ကလေးကမဟုတ်ပါဘူးตาရဲ့ဖေးပြီးခဲ့တာပါလို့ပြောလိုက်ရဂူရူကစัจ जा လေးကိုကင်ကြည့်လိုက်ပြီးနောက်သူဟာသဲလွန်စာတစ်ခုကိုရရှိသွားခဲ့ပါတယ်တရရာဂက်ရှ်တို့မိသားစု၃ယောက်ရုပ်ရှင်ကြည့်ဖို့ထွက်လာခဲ့ရင်လမ်းမှာတွေ့တဲ့မိန်းမရှာတွေကပစံအတင်းလိုက်တောင်းတဲ့အခါမှာတော့သူတို့ကိုပေးလိုက်ရတဲ့အတွက်ရာဂက်ရှ်ကငါမသုံးမိန်းကပေးဖို့ပစံမရှိတော့ဘူးစင်ပြီးသွားကြမယ်လို့ပြောတော့ဆူလူကမကြည်မနှက်ဖြစ်ပြီးရှင်မဲစင်ပြီးရထားနဲ့သွားကျမတို့ကတော့မစင်ဘူးကျမမှာစူဆောင်းထားတဲ့ငွေရှိတယ်ရှင်ကိုသာမိခိုနေရရင်တနေ့လမ်းဘေးထွက်တောင်းစားရမှာလို့ပြောဆိုလိုက်ပါတယ်ရာဂက်ရှ်လည်းယထာစီဖို့ဘူရာမှာစောင့်နေဇူလူပြောတယ်ရှင်ကိုကျမကအိမ်မက်တွေအများကြီးနဲ့လက်ထပ်ခဲ့တာဒါပေမဲ့ကျမရဲ့အိမ်မက်တွေအားလုံးပျက်စီးသွားခဲ့ပြီတာမန်အလုတ်ကလေးလောက်ပဲလုံနိုင်တဲ့ယောက်ျားတောင်ကားတစ်စီးတော့စီးနိုင်ကြတယ်
ဒါပေမဲ့ရှင်ကတော့အမြဲတမ်းတရောင်းစားတယောက်ပဲကျမကကန်ဆိုတာရှင်မမဟုတ်ပါဘူးလုံးဝသုံးစားလို့မရတဲ့လူလို့ပြောနေခဲ့တာတွေကိုပြန်တွေးနေရင်ယထာဘော်ကစင်လာတယ်ရုံးမှာအမြဲစုနေကြအလုရှင်မျိုးသမီးကိုတွေ့မြင်လာရတယ်မှာနောက်ကနေလိုက်သွားခဲ့ပြီလူပြတ်တယ်တရားဘော်ရောက်တော့ရာဂက်ရှ်ကအဆူပါမျိုးသမီးရဲ့ခေါင်းကိုကိုင်ပြီတကားပေါင်နဲ့စောင့်ပြီးရိုက်လိုက်ကသတိမေ့သွားချိန်မှာတော့ရာဂက်ရှ်ကခမရတို့အားလုံးကျုပ်ကိုလှောင်ပြောင်ကြည့်မော်ကြတယ်မိတ္တူကူးစက်တောင်ကျုပ်ထက်ပိုလှုပ်လှုပ်တယ်ဟုတ်လားကျုပ်တွန်းခမရတို့ဘာမှစိတ်မချမ်းမသာမဖြစ်စေရတော့ဘူးလို့ဆိုပြီးပြောဆိုနေချိန်မှာပဲကုရုကရောက်ရှိလာပြီးဝဲဟူလဲကိုရာဂက်ရှ်ကိုပြပေးလိုက်တော့ရာဂက်ရှ်ကငါဒီကိုလမ်းလျှောက်လာတာဒီမှာချော်လင်းနေတာတွေ့လို့ဆိုပြီးလိန်ပြောလိုက်ပါတယ်အဲ့ခါမှာဂူရုကရာဂက်ရှ်နီးကိုရှောက်သွားတော့ရာဂက်ရှ်ကဂူရုကိုဝတ်ဟူလဲကိုကောက်ယူပြီးထိုးလိုက်ချိန်မှာတော့ဂူရုကလက်ကိုဖမ်းဆွဲပြီးရာဂက်ရှ်ကိုစိတ်တိုင်းကြအချက်ပေါင်းများစွာထိုးနှက်လိုက်ပါတော့တယ်ရာဂက်ရှ်တရားထွက်ပြေးမယ်လို့ရင်တရားဘော်ကနေပြုတ်ချမလို့ဖြစ်တော့ဂူရုကလှမ်းဆွဲပြီးမင်းကိုသိကွင့်မပေးသေးဘူးဒါပေမဲ့မင်းကိုငါဘယ်နဲ့မဆိုတတ်လို့ရတယ်တခါမဟုတ်ဘူးအချိန်ပေါင်းများစွာမင်းကသိမင်းနဲ့ရင်ဆိုင်ရမယ်သိကွင့်ရဖို့ပူစူးစားလေလေမင်းကအသက်ကြာကြာရှင်လေပဲမင်းကိုကထွက်သမျှသွေးဆက်တိုင်းကိုငါသိမ်းရမယ်။မင်းအသက်ရှင်နေသမျှနာကျင်ခံစားနေရမယ်။မင်းသိပြီးနောက်မှလည်းမင်းရဲ့ဝိညာဉ်ကနာကျင်စွာအမြဲတမ်းမြည်တမ်းနေရမယ်လို့ဆိုပြီးသူ့ကိုထပ်မံထိုးနှက်နေခဲ့ပါတယ်။သွေးလင်းလင်းပေးကြနေတဲ့ရာဂက်ရဲ့အိတ်ထဲကိုဂူရုကပတ်စံအချို့ကိုထည့်ပေးလိုက်ပြီးစိတ်ကူလိုက်လို့ဆိုကပတ်စံကိုပြီးတော့ရာဂက်ကပထမမင်းငါကိုရိုက်တယ်။ပြီးတော့မင်းငါကိုကဲတယ်။အခုတော့ငါကိုငွေပေးတယ်။မင်းငါဘာတူလဲလို့ဂူရုကိုမေးတော့မင်းကိုအေးအေးချမ်းချမ်းတေခွင့်မပေးတဲ့သူပဲလို့ဂူရုကပြောလိုက်ပြီးမင်းရဲ့နာကျင်မှုဒဏ်ရာတွေပျောက်ခင်းမှာဒဏ်ရာအစ်စ်တွေထပ်ပေးဖို့ငါနောက်တစ်ခေါက်ပြန်လာခဲ့မယ်ဒါဟာမင်းရဲ့ကံကြမ္မာပဲလို့ပြောဆိုကထွက်သွားခဲ့ပါလေရာဂက်ရှ်တရားစီးယုံတက်ကူတာနေစဉ်ရဲတွေကလည်းလာရောက်မေးမြန်းခဲ့ပါလေမနေ့ကမင်းရဲ့ boss ကအတိုက်ခိုက်ခံရတယ်ဒီနေ့မင်းကတိုက်ခိုက်ခံရတယ်ရုံတရုံလုံးမှာရန်သူတွေအများကြီးရှိရင်ရှိမဟုတ်ရင်မင်းတို့ချင်းချင်းရန်သူတွေဖြစ်မယ်အစားကနေပြောပြပါလားလို့မေးလိုက်တော့ရာဂက်ရှ်လည်းဖြစ်သမျှအကြောင်းတွေကိုအကွက်စင်ကပြန်ပြောပြနေခဲ့ပါတယ်။ဆူလူတရားရာဂက်ရှ်ကိုထမင်းကျွေးဖို့ဂျိုင်းကိုဖွင့်နေစမှာသူနာပြူတယောက်ရောက်ရှိလာပြီးလူနာကိုပြင်ပအစားစာတွေကျွေးကွင်းမပြူကြောင်းဒါဟာစေးယုံရဲ့စီကံပဲလူနာကိုအသီးနှံကလွဲလို့ဘာမှမကျွေးရဘူးဂျိုင်းကိုပိတ်လိုက်ပါလို့ပြောပြီးသတိပေးလိုက်ပါတယ်။ရာဂက်ရှ်ကရဲရရှိကိုခမည်းတော်ကူညီလို့မရဘူးတချို့လူတွေကအယမ်းဆိုးတာလို့ပြောပြနေပါတယ်။ဆူလူကရှင်မျက်နှာရှင်ပြန်ကြီးရှင်ပါတွေလောက်ခဲ့တာလေရှင်နာမည်ကြီးစေးယုံကိုတတ်တယ်စေးယုံစေးကိုကျမတို့ဘလို့ပေးရမလဲဆိုတော့ရာဂက်ရှ်ကဒါကိုယူလိုက်ဆိုပြီးစာအိတ်တိတ်ကိုလှမ်းပေးလိုက်ပါတယ်ပြီးတော့ရာဂက်ရှ်ကတောင်းပန်ပါတယ်ဆူလူငါမင်းကိုချစ်ပါတယ်လို့ပြောနေချိန်သူနာပြုကပြန်ဝင်လာပြီးလူနာကိုပြင်ပအစားစားစားခွင့်ပြုဘူးလို့ပြောတာလားရှင်ကိုအခုပဲပြောတာလားနောက်တစ်ခါရှင်ပြရမှာလားဆိုပြီးလုံကြုံရေးကိုခေါ်လိုက်တော့ဆူလူကဘာကြောင့်လုံကြုံရေးကိုခေါ်တာလဲရှင်လောက်ကလူတိုင်းရဲ့အမိုက်တိုက်ကိုရှင်းဖို့မဟုတ်ဘူးလားရှင်ကိုရှင်ဘီယံမလို့ထင်မနေနဲ့လို့ပြောဆိုနေစမှာပဲရာဂက်ရှ်ကသူနာပြုကိုတောင်းပန်လိုက်ပါတယ်သူနာပြုဆီယမကိုတောင်းပန်ခဲ့ပေမဲ့မိမဖြစ်သူကိုစူပူအပြစ်တင်တဲ့သူနာပြုဆီယမကိုတော့ရာဂက်ရှ်တယောက်မချေနှက်ခဲ့ပါဘူးအဲ့ဒီအချိန်မှာဂူရုကလည်းစေးယုံကိုရောက်ရှိနေပြီရာဂက်ရှ်ရဲ့သားကဂူရုလက်ကိုကင်ပြီးဖျားခန့်ရှိရာကိုဆွဲခေါ်ပြီးခေါင်းလောင်းတီးကျင်တာသားမမီလို့လို့ပြောပြီးခြိကိုင်းခဲ့တာကြောင့်ဂူရုကလည်းကူညီပေးလိုက်ပါတယ်ဂူရုကဖျားရှိမှာကလေးကိုထားခဲ့ပြီးထွက်ခွာလာခဲ့ချိန်မှာအိုက်ရှာကိုကုသနေတဲ့ဆရာဝန်နဲ့တွေ့တော့အိုက်ရှာမှာကိုဝင်ရှိခဲ့ကြောင်းရှင်းပြခဲ့ရစိတ်မကောင်းပါဘူးကိုကိုကိုဂယူဆိုင်လို့ပြောပြီးထွက်သွားခဲ့ပါတယ်ဂူရုလည်းအိုက်ရှာမှာကိုဝင်ရှိခဲ့ကြောင်းအခုမှတီးလိုက်ရတာမို့ယူချုံးမရဖြစ်ကရာဂက်ရှ်ရဲ့သားမန်နူးကိုစိုက်ကြည့်နေခဲ့ပါတယ်အဲ့ဒီအချိန်မှာသူနာပြုဆရာမဟာဆေးပစ္စည်းတွေထည့်ထားတယ်စတိုဂန်ထဲကိုဆေးပစ္စည်းသွားယူစဉ်မိချောင်းတစ်ချောင်းကိုပြုပြင်ဖို့ပြုလုပ်နေစင်မှာပဲနောက်ကနေရာဂက်ရှ်ကရောက်ရှိလာခဲ့ပြီးဗစက်ကိုအုပ်ကမင်းရုံးကန်လေးလေးပို့ပြီးတော့နှာကျင်ရလေပဲငင်းငိမ့်လေးနေပန်ဆိုရင်မင်းကိုကောင်းကောင်းလေးတတ်ပေးမယ်ဆိုပြီးဓာတ်နဲ့ထိုးမယ်လို့တော့ဂူရုကရောက်ရှိလာခဲ့ပြီးရာဂက်ရှ်ကိုထိုးနှက်ကန်ကြောက်ကမျက်နှာကိုပလတ်စတစ်နဲ့အုပ်ပြီးစိတ်ကြိုက်ထိုးနှက်နေခဲ့ပါတယ်။မင်းကငါကလေးနဲ့မိန်းမကိုတတ်ခဲ့တာ။ငါမိန်းမမှာကိုဝင်ကြီးနဲ့ဆိုတော့ငါကလေးကိုပါတတ်တာကွာလို့ပြောဆိုပြီးထပ်မံထိုးနှက်နေခဲ့ရ။သူနာပြုဆီယာမကသူဟာအသက်မရှူတော့ဘူး။တိမ်နေပြီးထင်တယ်လို့ဂူရုကိုသတိပေးလိုက်တော့ဂူရုလည်းသတိပြုမိသွားခဲ့ပါတယ်။ဂူရုကသူနာပြုဆီယာမကရာဂက်ရှ်ကိုအသက်ရှင်အောင်ပြန်လုပ်ပေးပါလို့ပြောဆိုခဲ့တာကြောင့်စီးတမျိုးကိုအဲ့နဲ့ဆုပ်ယူပြီးဒါကိုသူ့ရဲ့နှလုံးကိုထိုးပေးရမယ်လို့ပြောတော့ဂူရုကစေးထုတ်အပ်ကိုယူကရာဂက်ရှ်ရဲ့နှလုံးနေရာကိုထိုးဆိုင်ခဲ့ရမှာတော့ရာဂက်ရှ်တယောက်သတိပြန်ရလာခဲ့ပါတယ်။သူနာပြုကသူကရှင်းရဲ့ကလေးကိုတတ်ခဲ့တယ်။ဘာကြောင့်သူ့ကိုကယ်ရတာလဲ။ဘာလို့သူ့ကိုသေကွင်းမပေးရတာလဲလို့မေးတော့ဂူရုကသူပြုလုပ်ခဲ့တယ်။လူတယောက်ကိုမီးပုံနဲ့ကန်ချလိုက်တဲ့ဖြစ်ရကြောင့်တရားရုံးမှာအမှုရင်ဆိုင်ခဲ့ရတဲ့ဖြစ်ရတစ်ခုကိုပြန်စဉ်းစားနေခဲ့ပါတယ်။တရားရုံးကရှင်းနေဖြစ်သူက
သေဆုံးသူရဲ့မိခင်ဖြစ်တယ်။အဖွားအိုကိုမေးစင်အဖွားအိုကအမှုဖြစ်နေချင်းဂူရုကအဲ့နာမှမရှိပါဘူး။သူသားတရားတာမတော်တဆမှုပါလို့ရှောက်လဲခဲ့တာကြောင့်အမှုကိုတရားသူကြီးကရုပ်သိမ်းပေးခဲ့ပါတယ်။တရားရုံးပြင်ကိုရောက်တော့အဖွားအိုကငါသားရဲ့တေးချင်းကိုမမေ့ခဲ့သလိုနင့်ကိုလည်းမကြောက်ဘူး။ငါပါလို့အမှန်ကိုမထွက်ဆိုခဲ့လေနင့်သိချင်လား။အချောင်းကတရားရုံးမှာနင့်ကိုအပြစ်ဒဏ်မပေးရပါဘူး။ဖျားသခင်ရဲ့အပြစ်ဒဏ်ခတ်မှုကတော့နင်ရမှာပါ။နင်အတွက်သေခြင်းတဲ့ဆိုတဲ့အပြစ်ဒဏ်ခတ်မှုဖျားသခင်စီမှာရှိနေတယ်။ဒီနေ့နင်ချစ်ရတဲ့သူနင်ရှေ့မှာတရားလိုက်မယ်။နင်သူ့ကိုကယ်လိုက်နိုင်မှာမဟုတ်ဘူးဆိုတာထွက်သွားခဲ့ပါလေ။အိုင်နာမှာတော့အိုက်ရှာနဲ့တွေ့ဆုံကအိုက်ရှာရဲ့ကိစ္စတွေကိုကူညီပေးခဲ့ရင်သူတို့နှူတယောက်ကိုတယောက်ချစ်မိသွားခဲ့ကမင်္ဂလာပွဲကိုဆင်နွှဲပြီးဘဝတစ်ခုကိုတည်ဆောက်ခဲ့ကြပါလေ။အိုက်ရှာရဲ့ကင်ဆာရောဂါဝေဒနာကိုလည်းဂူရုကဂူဒ်ဆိုက်ပြုစုပေးရင်အိုက်ရှာရဲ့နောက်ဆုံးဆေးစစ်ချက်တွေရယောဂါဆိုကလွတ်မြောက်သွားခဲ့ပြီဆိုတာကိုသိရှိသွားခဲ့ရလို့သူတို့နှစ်ယောက်လည်းဝမ်းသာနေခဲ့ပါတယ်။ဒီနေ့မှာတော့ဂူရုတယောက်အလုပ်အတွက်အင်တာဗျူးသွားရောက်ဖြစ်ဆိုဖို့ပြင်ဆင်နေခဲ့စဉ်အိုက်ရှာစီကိုဒေါက်တာကဖုံးဆက်လာခဲ့ပြီ။အိုက်ရှာမင်းမကိုဝင်ရှိနေပြီလို့ပြောဆိုလိုက်တော့အိုက်ရှာကဒေါက်တာကျမရဲ့မကျန်းမာမှုကကျမရဲ့ကလေးပေါ့အကျိုးသက်ရောက်မှုရှိနိုင်မလားလို့မေးလိုက်ပါတယ်။ဒေါက်တာကမဖြစ်ပါဘူး။နင်ကလေးကအန္တရာယ်မရှိပါဘူး။ဒါပေမဲ့နင်ဒီကလေးကိုမွေးဖွားဖို့အင်အားရှိမယ်လို့တော့မထင်ဘူး။ကျမ်းမာရေးပြန်ကောင်းတာအခုမှနလန်ထူကာစားပဲရှိသေးတာ။ကိုခံအားကလည်းနည်းနေသေးတယ်။နင်ကိုဝင်ရှိတဲ့အကြောင်းနဲ့ဒီလိုစွန့်စားရမယ့်အကြောင်းဂူရုကိုပြောပြတဲ့နဲ့။သူကကလေးရဲ့ဖခင်ပဲ။နင်တို့နေရာဒီဆုံးဖြတ်ချက်ကိုမြ мян လေးချပြီးမြ мян လောက်ရမယ်လို့ရှင်းပြခဲ့ပါတယ်။အိုက်ရှာကဂူရုကိုအင်တာဗျူးဖြေဖို့လိုက်ပို့ချိန်မှာသူမှကိုဝင်ရှိတဲ့အကြောင်းကိုပြောလို့မထွက်ပဲဖြစ်နေခဲ့ပါတယ်။အိုက်ရှာရဲ့ဖခင်ကလည်းအိုက်ရှာဒီကလေးကိုသမီးလိုချင်တာသိကြရဲ့လား။ဂူရုကပြောပြပြီးပြီလားလို့မေးတော့အိုက်ရှာကပြောမှာပါသမီးစိုးရိမ်တာကဒီကလေးကြောင့်သမီးတခုခုဖြစ်မှာကိုသူခံစားရတယ်ဆိုရင်သမီးကိုတားဖို့သူကစူးစမ်းမှာပဲဒီဘွားကဂူရုကြောင့်သမီးကရခဲ့တာသေမင်းနဲ့တူတူပုံနဲ့ကစားနေရတယ်လို့ပါပဲတနေ့တော့အဆုံးသတ်ရမှာပါသမီးမရှိရင်သမီးရဲ့ဂူရုကအမောင်တူတဲကိုပြန်ရောက်သွားမှာဆိုတော့သူ့ရဲ့လက်ကို깟ထားနိုင်ဖို့တယောက်ယောက်တော့လိုအပ်နေလိမ့်မယ်သူကိုအလင်းရောင်စီခေါ်သွားပေးနိုင်မယ်လူကသမီးတို့ရဲ့ကလေးပဲဖြစ်လိမ့်မယ်လို့အိုက်ရှာကပြောဆိုလိုက်ပါတယ်။အဲဒီခါမှာအိုက်ရှာရဲ့ဖခင်ကအလင်းနဲ့အမောင်ဆိုတာဘဝပါပဲလို့ဆိုကဖျားရုပ်ထုတစ်ခုကိုပေးပြီးဒီရုပ်ထုကသမီးကိုမှန်ကန်တဲ့လမ်းကြောင်းကိုပြပေးလိမ့်မယ်။ဖျားရှင်နဲ့အဖေရဲ့ကောင်းချီးပေးမှုတွေကသမီးနဲ့အတူအမြဲတမ်းရှိနေမှာပါလို့ဆူတောင်းပေးခဲ့တာတွေကိုသတိရကဂူရုလည်းသူ့ဇနီးသေဆုံးသွားခဲ့တာတွေကိုပြန်လည်မြင်အောင်ပြီးဝမ်းနဲ့နေခဲ့ပါတယ်။ဂူရုတယောက်အတွေးထဲမှာမျောနေတော့ကာနီကိုရာကက်ရှယ်သားမန်နစ်လေးရောက်ရှိလာပြီကားမှန်ပေါ်မှာပြုံးမဆိုးတဲ့ပုံလေးကိုရေးဆွဲပေးခဲ့ပြီလက်ထိတ်ချင်းထိကနှုတ်ဆက်ခဲ့ပါတယ်စေယုံကနေလျှို့ဝက်စွာကားပေါ်တင်လာတဲ့ရာကက်ကိုဂူရုတယောက်သူတို့တိုက်ရှိမှာခြာပေးလိုက်ပြီးချိန်မှာရဲရရှိအတရာကရောက်ရှိလာခဲ့ကမင်းကရာကက်ရှယ်နောက်ကိုလိုက်နေတာပဲလို့ပြောဆိုကဂူရုကိုတနက်နေ့နှထင်ကိုချိန်ထားလိုက်ပါတယ်ရာကက်ကလည်းသူတို့အိမ်နာရောက်တော့သူ့မိမဆူလူကိုရဲတွေဖမ်းသွားတာကိုတွေ့တော့သူလည်းအဖမ်းမခံပဲထွက်ပြေးခဲ့ပါတယ်။ဇူလူကကျေးဇူးပြုပြီးကျမတို့ကိုလှုပ်ပေးပါ။ကျမတို့ဘာမှမလုပ်ခဲ့ဘူး။နားလည်းမူလွဲတာဖြစ်ပါလိမ့်မယ်။ကျမယောက်ျားဘာမှမလုပ်ခဲ့ပါဘူးလို့ပြောဆိုနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲရဲရရှိအတရာကဂူရုမင်းကိုငါပြောခဲ့တာမှတ်ပြီလား။မင်းရဲ့ကလစားချင်မှုကိုစူးစမ်းတဲ့အခါတိုင်းငါမင်းရဲ့လမ်းကိုပိတ်ထားမှာပဲလို့ပြောခဲ့တာကိုမင်းသိပါတယ်။မင်းသူ့နောက်ကိုလိုက်ရင်ရဲတွေကသူ့ကိုဖမ်းမှာပဲ။သူ့ရဲ့ဒူးစရိုက်မှုတွေဖော်ထုတ်ခံရပြီးမင်းရဲ့ကလစားချေလိုမှုကမပြီးဆုံးပဲရှိနေလိမ့်မယ်။နောက်ဆုံးတော့ရဲတွေကရာကက်ကိုဖမ်းမိလိုက်မယ်။အကြောင်းကတော့သူ့မိမကရဲတွေရဲ့ထိမ့်သိမ့်မှုအောက်မှာရှိနေတာကြောင့်ပဲ။အခုကတော့ရဲစခန်းကိုသွားရအောင်။အဲ့မှာမင်းကိုတယောက်ယောက်ကစောင့်နေတယ်လို့ပြောဆိုကရဲစခန်းကိုခေါ်သွားခဲ့ပါလေ။ရာကက်ကတော့ဘရီဂျက်စီကိုပြေးသွားခဲ့ပြီးတင်းရှောင်နေခဲ့ပါလေ။ရဲစခန်းမှာတော့စေးရုံမှာဂူရုကဲတင်ခဲ့တယ်။သူနာပြုဆီယာမာကိုစစ်ဆင်းနေခဲ့ပြီးသူနာပြုဆီယာမာကဂူရုဟာသူ့မရဲ့အသက်ကိုကဲတင်ခဲ့သူသားဖြစ်ကြောင်းထွက်ဆိုခဲ့တာကြောင့်ရဲရရှိအတရာလေဂူရုကိုထောင်ထဲထဲမဲ့သူ့ကြံကိုလက်လျှော့ခဲ့ရပါတယ်။ရာကက်လည်းသူ့မိတ်ဆွေနဲ့ဘားကိုသွားပြီးတင်းရှောင်နေခဲ့ကသူ့မိတ်ဆွေကသူ့မင်းကိုကစားနေတာ။ချင်းသေးကသူ့သားကောင်ကိုတောထဲမှာကစားနေတယ်လို့ပေါ့။သူ့ဖမ်းနေပြီးရင်ပြန်လှည့်တယ်။နောက်ထပ်ပြန်ပြီးတော့ဖမ်းနေ။မင်းပြေးနေသွေးသူ့မင်းနောက်ကိုလိုက်ဖမ်းနေုံပါပဲ။ကစားပွဲကိုမင်းပြန်လှန်နိုင်တဲ့တနေ့မင်းကမုတ်ဆိုးဖြစ်လိမ့်မယ်။သူကတော့သားကောင်ပြန်ဖြစ်သွားလိမ့်မယ်လို့ပြောဆိုခဲ့တာကြောင့်ရာကက်လည်းပြန်စင်းစားရင်သူ့တက်ခဲ့တဲ့အိုက်ရှာရဲ့တောင်းပန်နေပုံကိုသတိရမိသွားပြီသူ့ကိုနှိပ်စက်နေကြတာအိုက်ရှာရဲ့ယောက်ျားဂူရုဖြစ်နေမှန်းသိသွားခဲ့ပါလေရာကက်ရှက်မိမဆူလူကလည်းအာမခံနဲ့ပြန်လွတ်လာခဲ့ပြီမီဒီယာတွေရှိမှသူ့မယောက်ျားကအပြစ်မရှိကြောင်းနဲ့ဒါတွေအားလုံးဟာဂူရုရဲ့အကြံစီများတာဖြစ်ကြောင်းသူ့မိမအိုက်ရှာကိုလည်းဂူရုကကိုယ်တိုင်တတ်ခဲ့တာဖြစ်နိုင်ကြောင်းနဲ့နောက်ွယ်မှာရဲတွေကပါဂူရုဘက်ကရှိနေနိုင်ကြောင်းပြောကြားခဲ့တာတွေကို
ye ya shi eti ya apa win guru ye sia si da ro ga ba tv ma la ni da go chi ni ga ba de su lu ga tu ro chma yauk cha go tat lai me pi lo a long twa go so swa ma chma ye rakesh go kae tin be ba chma si go pyan lut be ba tu go aing ga ni le maung thau do ba u be do ma le yan ma phit do ba bu so bi pyo ni ga da re go thwa pi tin shaung ni de rakesh ga le tv ga ni chi ga wan ne ni ga ba de si da ga le guru go shi ni nga ga အမခံရအောင်ပြုတ်လုပေးခဲ့ပါတယ်။ဂူရူတရားအချုပ်ကနေလွတ်လာပြီးကားမောင်းနေခဲ့စမှာရာကက်စီကဖုံးဝင်လာခဲ့ပါတယ်။ရာကက်ကအိုက်ရှာနဲ့ပတ်သက်တဲ့သူမရဲ့အဖေကိုလည်းတပ်ဖို့တွားနေပြီဖြစ်ကြောင်းပြောဆိုကာဂူရူရဲ့စိတ်ကိုစွာပေးလိုက်ပါတယ်။ရာကက်ကအိုက်ရှာတရားကိုဝင်ရှိနေတာကိုပြောတော့သူ့အရန်ပျော်သွားခဲ့တယ်။ဘာကြောင့်လဲဆိုတော့တခုဝယ်တခုလက်ဆောင်ရမယ်လူတယောက်လိုပေါ့။ခေါင်းလျှော်ရေးဝယ်ရင်ဆက်ပြလက်ဆောင်ရတယ်လို့ပေါ့။အမေကိုတတ်လိုက်တာနဲ့ကလေးကိုတတ်ပြီးသားဖြစ်တယ်လို့ဆိုတော့ဂူရူကငါမင်းကိုအခုဘာအပြစ်မှမပေးတော့ဘူးငါမင်းကိုတတ်မယ်လို့ဒေါသနဲ့ပြောဆိုလိုက်ပါတယ်ရာကက်က sorry ပဲငါအသက်ကအကန့်အသတ်ရှိတယ်နောက်ဆုံးကြံတယ်ထုတ်ကုန်တခုလိုပဲငါနဲ့ကစားကြံတယ်မလားမင်းငါကိုမတတ်ခဲ့တဲ့အတွက်မင်းအမကြီးမှားတာကိုသိရတော့မယ်ငါရဲ့စူလူနဲ့ငါသားကိုမင်းကအဝေးဆုံးကိုခေါ်သွားကြံတယ်မလားအဲ့မတိုင်ခင်မင်းရဲ့ကြံတဲ့မိသားစုကိုမင်းနဲ့ဝေးရကိုပို့ပေးလိုက်မယ်ငါတတ်ခဲ့တဲ့သူတွေကိုမင်းကယ်တင်ညင်တာမှတ်လားလို့ပြောဆိုကအိုင်ရှာရဲ့အဖေရှိရာကိုတွားခဲ့ပါတော့တယ်ဂူရူလည်းရဲရရှိအဒီယာကိုဖုံးဆက်ပြီးအိုင်ရှာရဲ့အဖေစီရဲရွေကိုပို့ပေးဖို့နဲ့ခမားဖြစ်ချင်တာဘာမှမဆိုလှုပ်ပေးပါမယ်ဆိုပြီးအခုညီလှမ်းတောင်းခဲ့ပါတယ်ဂူရူရောရဲရရှိပါရောက်ရှိသွားချိန်မှာတော့အိုင်ရှာရဲ့အဖေလည်းသေဆုံးနေခဲ့ပြီးသူ့တို့နှစ်ဦးစလုံးနောက်ကျသွားခဲ့ပါတယ်ရာကက်ကလည်းရဲရရှိအဒီယာစီကိုဖုံးဆက်လိုက်ပြီးဆရာဂူရူကျွန်တော်ကိုရှာတွေ့ပြီးမတက်ခင်ပါကျွန်တော်အဖမ်းခံချင်ပါတယ်လို့ဖုံးဆက်လိုက်တော့ရဲရရှိကမင်းခုဗမာလဲလို့ရာကက်ကိုမေးလိုက်ပါတယ်ရဲရရှိအဒီယာလဲရာကက်ရှိနေတဲ့နေရာကိုတိရှိပြီးသွားချိန်မှာတော့ရဲသားတယောက်အနေနဲ့ငါအလုတ်တတန်းတရှာလူပိုင်ပေါင်းများစွာကိုတွေ့ခဲ့ဘူးလေဒါပေမဲ့အရှင်ကအစော်ကားမခံရဘူးငါကြောင့်ရာကက်လွတ်သွားတယ်ဆိုရင်ဖျားသခင်ရောငါကူငါရောခွင့်လွတ်နိုင်မှာမဟုတ်ဘူးမင်းတို့အမြဲတမ်းအတားအဆီးတွေကိုလောက်ခဲ့တယ်မင်းရဲ့ဘဝမှာငါကဗီလိန်တယောက်ဖြစ်ခဲ့ရတယ်ဒါပေမဲ့ဒီနေ့တော့မင်းကိုငါပြောလိုက်မယ်သူ့ကိုမင်းသွားတတ်လိုက်ပါဂူရူသူကအိုက်ရှာနဲ့မင်းတို့နေခဲ့တဲ့အိမ်မှာပဲလို့ရဲရရှိကသတင်းပေးလိုက်ပါတယ်ဂူရူလည်းရာကက်စီကိုသွားကပြင်းထန်စွာထိုးနှက်ရိုက်ပုတ်ခဲ့တော့ရာကက်ကသူ့ကိုခွင့်လွှတ်ပေးဖို့ဟန်ဆောင်တောင်းပန်ခဲ့ကမင်းဒီလိုကြားချင်တယ်မလားအိုက်ရှာကိုလှုပ်ခဲ့တယ်လို့မျိုးမတတ်ဖို့ငါကိုတောင်းပန်စေချင်တာမဟုတ်လားငါမလုံနိုင်ဘူးမင်းငါကိုဘာထင်နေလဲငါမင်းကိုဒီကိုတမင်ခေါ်လိုက်တာပဲရဲကိုလည်းငါပဲဖုံးဆက်လိုက်ရငါရဲ့နေရာကိုမင်းသိတာနဲ့ဒေါသအကြီးကျယ်ထွက်မယ်ဆိုတာကိုငါသိရဲ့ဒီနေရာကမင်းရဲ့မိမကိုတတ်ခဲ့တဲ့နေရာဆိုပြီးရာကက်ကဂူရူကိုမခန့်ချင်အောင်ဒေါသကိုစွာပေးလိုက်တော့ဂူရူကဒေါသမထိန်နိုင်တော့ပဲထမှန်ထိုးနှက်နေခဲ့ပြန်ပါလေရာကက်ကမင်းငါစီကိုပြေးလာမှာကိုသိတယ်ငါဘရောမှာမဖြစ်နိုင်တာကိုငါမင်းကိုလှုပ်ပေးခဲ့တယ်တနှစ်တာအကောင်ဆုံးဝင်နေပေါ့ရဲရင်ငါကိုဖမ်းမိသွားတယ်ဆိုရင်ငါထောင်ထဲကိုဝင်ရလိမ့်မယ်ငါရဲ့ဒူးဆိုင်မှုတွေအားလုံးတသက်ပြခံရမယ်ငါရဲ့ဆူလူကငါကိုမုံသွားမှာပဲငါရဲ့အချစ်ဇလန်းကလည်းပျော်ရွှင်စရာကောင်းမှာမဟုတ်ဘူးဆိုပြီးရာကက်ကဝတ်ဟူလက်ကိုဂူရူကပေးပြီးရောမင်းငါကိုတတ်ဒါမှငါကဆူလူအတွက်ဟီးရိုးဖြစ်လိမ့်မယ်လို့ပြောဆိုလိုက်ပါတယ်ရာကက်ကသူ့ကိုမတတ်တအောင်ပြောဆိုနေခဲ့စင်ပါပဲဂူရူစီကိုဆရာဖြစ်သူစီစာထံကဖုံးဝင်လာခဲ့ပြီရာကက်ရဲ့အိမ်ကိုရောက်ရှိနေတဲ့စီစာကဂူရူရာကက်ကမင်းမိမကိုတတ်ခဲ့လို့ငါကသူ့မိမကိုတတ်မယ်လို့ပြောနေတယ်ရာကက်လည်းကြားသွားခဲ့တာကြောင့်ဒေါသတွေထွက်လာကဂူရူကိုဝက်ဟူလဲနဲ့ထိုးပြီးပြန်လဲတိုက်ခိုက်ပါတော့တယ်တစ်ဖက်မှာလည်းစီစာကစူလူကိုတနက်နဲ့ပြစ်တတ်လိုက်ပါတယ်စီစာကအခုတော့သူ့သားအလှပဲဒါပေမဲ့ဂူရူမင်းမဲ့တတ်ကလေးကိုတော့ငါပတ်သက်ဘူးလို့သူ့ဆရာစီစာကပြောဆိုပြီးရာကက်ရဲ့အိမ်မှာငါစောင့်နေမယ်ဆိုကဖုံးချသွားခဲ့တော့ရာကက်လည်းမင်းငါရဲ့စူလူကိုတတ်ခဲ့တာဆိုပြီးဝက်ဟူလဲနဲ့ဂူရူကိုနောက်တစ်ချိန်ထိုးတတ်ရင်နှစ်ယောက်သားတိုက်ပေါ်ကနေပြုတ်ချသွားခဲ့ပါလေ။အောက်ရောက်တော့လေရာကက်ကသူ့စနီးကိုတတ်ခဲ့တာဆိုပြီးဂူရူကိုချောက်တုံးနဲ့ခေါင်းကိုထုမလို့လုံနေတော့ကားတစီးကရာကက်ကိုဝင်တိုက်မိသွားခဲ့ပြီးရာကက်တရားနေရာမှာတင်ပွဲချင်းပြီးသိဆုံးသွားခဲ့ပါလေ။ဂူရူလည်းရာကက်ရဲ့အိမ်ကိုရောက်သွားတော့စီစာကဂူရူလက်ထဲကိုတနက်ပေးလိုက်ပါတယ်။ကြောက်လန့်ပြီးဂရင်းအောက်မှာပုံးနေတဲ့မန်နိရှ်လေးကိုတွေ့လိုက်ရပြီ။ဂူရူတရားအိုက်ရှာပြောခဲ့တဲ့စကားတွေကိုပြန်လဲကြားရအောင်ပြီ။မတတ်တော့ပဲတနက်ကိုချကဂရင်းအောက်ကနေထွက်လာတဲ့ကလေးကိုလက်ကိုကမ်းပေးလိုက်ပါတယ်။အဲဒီနောက်မှာတော့မန်နိရှ်လေးနဲ့အတူသူ့မိန်းမအိုက်ရှာရဲ့အဖြစ်အချင်းဆုံးဆန္ဒဖြစ်တဲ့တောင်ပေါ်မှာဓောင်းကပ်ကလေးတွေကနေတာကိုတွေ့ကြည့်ပြီ။အိုက်ရှာကိုမြင်အောင်နေခဲ့ရင်ဇလန်းလေးကအဆုံးသတ်သွားခဲ့ပါတယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းတွေကိုRecap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ Recap Out Channel ကို Subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုချိန်မေးကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်။